อัลโลเมมิงลาวาจนเราวิลเลียมวะวิลเลียมจิวานี่จูซูไลมาเลยครับเนี่ยโอเคดีนี่บ่เนาะจนเราเอ็ดจิจูชันนี่ก็นี่อารมณ์โกถ่ํามันพี่รอตะพันเนาะจูซูบาเรอารมณ์เมมิงลาวาลูกนึกสับบาเรครับเนี่ยโอเคป่ะจนเราทําไมก็รอวิลเลียมลูกขอบาเรโอเคดีนี่จนเราก็บ่เนาะลูก 3 มิวอาจารย์โหเปรียบตอบไปมาဖြစ်ပါတယ်ลูก 3 มิวอาจารย์ဆိုတာတခြားအကြောင်းနေပြောတာဟုတ်ပါဘူးတခြားပုံကြီးရောက်ပြောတာဟုတ်ပါဘူးအဓိကအနေနဲ့ကျွန်တော်ပြောချင်တဲ့အချက်ကမားကတ်တင်း No, general, no one marketing load a car. Please on your way to the house. General, I'm a full for you. Okay, bye. General, I'm a season massage. Okay, bye. General, I'm a season massage. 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 General, No, online bawa ni yang we, jadi loka mah yang we marketing ada nyai si bar. No, tapi me di ni macam mana? Nampu ni pertama dia marketing yang om yang udah pita macam si bar. Okay mah, lu dong yo ni ni ada pertama lu dong ni ni bawa no, mesu ya aku leshi mah, balu lu ni le, marketing lu lu ni le tu dia so ni le, mesu DBU, asong di jawab apa? Okay lu marketing, terkau malu bu, no DBU le pertama lu dong macam bu le tu dia pikir mesu ni le, paham si bau, tu jom ya bar, mesu ni ni macam apa jenar kuar o, no. อ่ะตัวเองขอบ่ฮู้ตุดาสร้าลูกเดียวมาตูลองท้าแม่อย่าဖြစ်ပါတယ်လေးလာစီဘူးท้าแม่อย่าဖြစ်ပါတယ်ဒါကြောင့်လို့ဆိုရင်ဒီဗီဒီယိုကြီးပြီးတော့ပေါ့เนาะဒီဗီဒီယိုကြီးပြီးတော့လို့ရှိရင်အကျိုးတစ်စုံတရာရရှိသွားလိမ့်မယ်ဆိုတာကိုကျွန်တော်အနေနဲ့ယုံကြည်ပါတယ်လို့ပြောချင်ပါတယ်ပထမဆုံးအနေနဲ့နံပါတ်1လူမျိုးစားတော့ကျွန်တော်တို့ဒီ marketing လုပ်တော့ ကုမ္ပဏီတစ်ခုမှာအလုပ်လုပ်မယ်เนาะကုမ္ပဏီတစ်ခုမှာအလုပ်လုပ်မယ်ဆိုရင်ဘွေးရစရာမလိုပညာတတ်စရာမလိုမားကတ်တင်းကုမ္ပဏီတွေကျွန်တော်တို့တွေရှိပါတယ်ကျွန်တော်ဆိုရင်လက်ရှိမှာဆိုရင်ကျွန်တော်ဝေးရပညာတတ်တရားမဟုတ်ပါဘူးခင်ဗျเนาะဒါပေမဲ့လည်းကျွန်တော်ထိုင်းနိုင်ငံဘန်ကောက်မှာနေတယ်ကျွန်တော်လက်ရှိမှာဆိုရင်မားကတ်တင်းလုပ်လုပ်တယ်တခြားဘာမှမလုပ်တော့ဘူးโอเคเนาะဒါကြောင
marketing အတွက်ကြောင့်မရှိဘူးဆိုတာဥပမာပြောရမယ်ဆိုရင် तू อ่ะ marketing ဆိုတာကိုသိလဲမသိဘူးနားလဲမလဲဘူးအဲ့လိုမျိုးလူကိုခေါ်ပါတယ်เนาะဒါကြောင့်မလို့ဆိုရင်အတွေ့အကြုံเนาะမရှိတဲ့သူအမျိုးအစားဆိုရင်နံပါတ်1ထဲမှာပါဝင်ပါတယ်အဲ့ဒါကတော့နံပါတ်1လူအမျိုးအစားဖြစ်ပါတယ်သူတို့တွေကဆိုအတွေ့အကြုံမရှိဘူးဆိုတာတစ်ခါမှလည်းမလုပ်ဘူးတစ်ခါမှလည်းမကြားဘူးပေါ့เนาะအဲ့လိုမျိုးလူမျိုးတွေကိုခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့မိတ်ဆွေအနေနဲ့နံပါတ်1သိထားမယ်နောက်ထပ်လူအမျိုးအစားတစ်ခုကတော့အတွေ့အကြုံအနည်းငယ်ရှိတယ် marketing ဆိုတာတော့ကျွန်တော်တို့လူအများကြီးနဲ့လုပ်ရတာဖြစ်ပါတယ် marketing မှာအရင်းကြီးအများကြီးမလိုဘူးပညာတတ်စရာမလိုဘူးချမ်းသာစရာမလိုဘူးပြောမယ်ဆိုရင်ကိုယ်ပိုင်လက်ရှိအလုပ်ကတော့ဖွက်စရာမလိုဘဲနဲ့နောက်ထပ်နော်ဝင်ငွေတစ်ဖက်တစ်လမ်းရဖို့အတွက်ကိုစတင်ပြီးတော့လုပ်လို့ရတဲ့ဟာတွေကိုဒါ marketing လို့ခေါ်ပါတယ်နော် network network တိဆောက်တာပေါ့ marketing ဆိုတာအများကြီးရှိပါတယ်နော်ဒါကြောင့်လို့ဆိုရင်သိကြတဲ့မိတ်ဆွေအနေနဲ့နံပါတ်1တွဲဆောင်ရမယ် marketingလောက်တော့မယ်ဆိုရင်ပေါ့နော်တွေးဆောင်ရမယ်လူနောက်ထပ်နှမျိုးအဲနံပါတ်1အမျိုးအစားတော့ပေါ့နော်သူတို့တွေကအတွေ့အကြုံအနည်းငယ်ရှိပါတယ်နော်အတွေ့အကြုံအနည်းငယ်ရှိပါတယ်ဘယ်လိုမျိုးအတွေ့အကြုံရှိလဲဆိုရင်သူတို့ကဟောရိုက်ရွာမှာပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာပဲဖြစ်ဖြစ်ကျွန်တော်တို့တွေတခြားနိုင်ငံတွေမှာပဲဖြစ်ဖြစ်သူတို့တွေကအဖွဲ့အစည်းနဲ့အလုပ်လုပ်တတ်တဲ့သူတွေဖြစ်ပါတယ်နော်အဖွဲ့အစည်းနဲ့အလုပ်လုပ်ဘူးလေနော် marketing ဆိုတော့လေကြားဘူးလေအဲ့မဲ့သူတို့တွေကကြားဘူးနားတော့ပဲရှိတာတခါမလုပ်ဘူး marketing ပြတော့ဥပမာပြောရမယ်ဆိုသူများတွေကဟေး marketing ဆိုတာကြောက်စရာကောင်းတယ် marketing ဆိုတာအိမ်ပေါင်ရပါအဲ့လိုမျိုးပြောနေတဲ့သူတွေပေါ့နော်သူတို့တွေကကြတော့အတွေ့အကြုံအနည်းငယ်လေးရှိပါတယ်အတွေ့အကြုံအနည်းငယ်ဆိုတာတခြားပြောတာမဟုတ်ပါဘူးသူတို့တွေကကြားဘူးနားဝနော်ကြားဘူးနားဝရှိတယ်ပြီးတော့လို့ရှိရင်သူများတွေလောက်တောင်းလည်းမြင်ဘူးတယ်သူတို့ကိုယ်တိုင်ကလည်းအဲ့ဒီထဲမှာမတိမတားလေးပါဝင်လှုပ်ရှားတယ်ပေါ့နော်ရောပါပါတယ်အာဘာမှလည်းမတိဘူးအဲပြောမယ်ဆိုရင်ပေါ့နော်ဒါတိတော့တိတယ်နည်းငယ်ပဲသူတို့ကရောပါသွားတယ်အဲ့လိုလူမျိုးစားတွေကိုပြောမယ်ဆိုရင်နံပါတ်1နော်သတ်မှတ်ပါတယ်နံပါတ်1အနေနဲ့ကဘာလဲဆိုရင်သူတို့တွေကတွေ့ကြုံအနည်းငယ်ရှိတယ်နော်အတွေ့ကြုံပါဝင်မှုတယ်နော် activity တွေမှာလှုပ်ရှားမှုတယ်ပြောမယ်ဆိုရင်ပေါ့နော်သူတို့တွေ company အဲသွားပြီးတော့လေးလာဖို့လေဒီ company သွားပြီးတော့လေးလာဖို့လေအဲ့လိုလူမျိုးတွေကိုခေါ်ပါတယ်ဒါကတော့နံပါတ်1เนาะမိတ်ဆွေ marketing အလုပ်ကိုအခုမှစတင်ပြီးတော့လုပ်မယ်ဆိုရင်ဒီလူမျိုးလူအမျိုးအစားနံပါတ်1ရှိတယ်ဆိုတာကိုလည်းသိထားဖို့လိုအပ်ပါတယ်ခင်ဗျာ okay နံပါတ်3အနေနဲ့သိထားမယ်လူမျိုးအစားတော့ပါလဲဆိုရင်သူတို့တွေကအတွေ့အကြုံရှိပါတယ်အတွေ့အကြုံကနည်းနည်းလေးရှိတာမဟုတ်ဘူး
အခုမှမိတ်ဆွေစတင်မယ်ဆိုရင်မိတ်ဆွေထပ်တော့ပို့ပြီးတော့အတွေ့အကြုံရှိတဲ့သူခေါ်ပါတယ်အတွေ့အကြုံရှိတဲ့သူတွေလည်းပြောလို့ရတယ်သူတို့တွေကတိုးတော်လဲပဲအတွေ့အကြုံသာရှိတာ marketing company တွေကအများကြီးရှိပါတယ် marketing company တွေအများကြီးရှိတာဖြစ်တဲ့အတွက်ကြောင့်မလို့အများကြီးရှိတော်လဲပဲသူတို့တွေကအတွေ့အကြုံပဲရှိတာနော်လုတ်ပဲလုတ်ဘူးတာသူတို့တွေမအောင်မြင်ဘူးပေါ့နော်အဲ့လိုမျိုးလူမျိုးတွေခေါ်ပါတယ်ခင်ဗျဒါကတော့ပြောမယ်ဆိုရင်နံပါတ်3မျိုးစာဖြစ်ပါတယ်အဲ့ဒါကြောင့်မိတ်ဆွေရနော်ကျွန်တော်ရဲ့မိတ်ဆွေရကျွန်တော်ရဲ့ပြောခဲ့တဲ့အချက်လက်တွေကိုနားထောင်ပြီးသွားရင်ပေါ့နော်သိကြတယ်မိတ်ဆွေအကျိုးတစုံတရာရရှိသွားမယ်ဆိုတာယုံကြည်တယ်โอเคเนาะအခုချိန်မှာမိတ်ဆွေရ marketing အလုပ်တစ်ခုကိုလုပ်ချင်တယ်အစားဖြစ်မိတ်ဆွေရ online ပေါ်မှာဈေးရောင်းကျင်တာလားเนาะပြီးတော့လို့ရှိရင်ကျွန်တော်တို့တွေဖုန်းလေးတစ်လုံးနဲ့ဝင်ငွေရှာကျင်တာလားအစားရှိသဖြင့်ပေါ့နော်ကုမ္ပဏီတစ်ခုကိုလုပ်ဖို့အတွက် share ဝင်ဖို့အတွက်စဉ်းစားနေတာလားဒါဆိုရင်တော့တည်ထားရမယ်ဒီလိုမျိုးလူ3မျိုးရှိတယ်ဆိုတာကိုမိတ်ဆွေတည်ထားမှာဖြစ်ပါတယ်ဟုတ်ကဲ့ပါပြီးတော့လို့ရှိရင်ပေါ့နော်သိကြတယ်မိတ်ဆွေအနေနဲ့เนาะကိုကိုတိုင်းကလည်းပဲမျိုးစားထဲမှာပါနေရဲဆိုတာကိုလည်းတည်ထားဖို့လိုအပ်ပါတယ်။ဥပမာပြောမယ်ဆိုမိတ်ဆွေကတစ်ခါမှအတွေ့အကြုံမရှိတဲ့သူလား marketing တစ်ခါမှမလုပ်ဘူး marketing ဆိုတာကြားတော့ကြားဘူးတဲ့။နောက်တစ်ခါမှလည်းမလုပ်ဘူးအဲ့လိုမျိုးလူတွေမှာပါလား။နံပါတ်1အနေနဲ့ကတော့ marketing လုပ်ဘူးတဲ့။သို့တော်လည်းပဲကြားဘူးနာဝနော်တခြား company တွေမှာဝင်ဘူးတဲ့၊သွားဘူးတဲ့၊လာဘူးတဲ့အဆိုင်ပြပြပါဝင်ဘူးတဲ့လှုပ်ရှားဘူးတဲ့အဲ့လိုမျိုးပေါ့နော်။အဲ့လိုမျိုးအတွေ့အကြုံအနည်းငယ်ရှိတဲ့သူတွေမှာပါဝင်တာလား။ဒါမှမဟုတ်ကိုယ်တိုင်လည်းရှယ်ယာဝင်ဘူးတဲ့။အော်လည်းမအောင်မြင်ဘူးတခါမှလည်း marketing အရရှိတဲ့အသီးပွင့်တွေလည်းမခံစားဘူးတဲ့သူတယောက်ဖြစ်ခဲ့မယ်ဆိုရင်တော့သိကြတယ်မိတ်ဆွေရအတွေ့အကြုံအများကြီးရှိတယ်သို့တော်လည်းပဲ marketing မှာလုံရင်းလုံရင်းနဲ့အောင်မြင်မှုတော့မရရှိဘူးပေါ့မရရှိဘူးပေါ့နော်ဒါကိုနံပါတ်3မျိုးစားထဲမှာပါဝင်ပါတယ်လို့ပြောချင်ပါတယ်အဲ့တော့မိတ်ဆွေဘယ်မျိုးစားထဲမှာပါဝင်ဒီလဲဆိုတာကိုလည်းကိုကိုကိုပြန်ပြီးတော့မေးကြည့်ပါကိုကိုကိုပြန်ပြီးတော့နော်ဘယ်ထဲမှာပါဝင်လဲဆိုတာကိုလည်းသတိရမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ညှောက်ပေးခဲ့တဲ့အချက်လက်ကတော့လူ3မျိုးပေါ့နော် marketing အတွေ့အကြုံရှိတဲ့သူအတွေ့အကြုံအနည်းငယ်ရှိတဲ့သူအတွေ့အကြုံအများကြီးရှိတဲ့သူမအောင်မြင်ဘူးတဲ့သူပေါ့နော်အဲ့ဒီလူ3မျိုးကိုကျွန်တော်မျှဝေတင်ခဲ့တာပဲဖြစ်ပါတယ် okay အဲ့တော့ကျွန်တော်နာမည်ကိုကျွန်တော်နောက်ဆုံးအနေနဲ့ပြန်လည်ပြီးတော့ပေါ့နော်ကျွန်တော်ပြပြသွားပြီးရဲ့ content ကတော့ဒီလောက်နဲ့ပါပဲအဓိကအနေနဲ့ကျွန်တော်နာမည်ကတော့ William လို့ခေါ်ပါတယ်ကျွန်တော်ကတော့လက်ရှိထိုင်းမှာနေပါတယ် marketing အလုပ်ကိုလုပ်နေတဲ့သူတူဖြစ်ပါတယ်ခင်ဗျာအကြောင်းလို့ဆိုရင်ပေးကြတယ်မိတ်ဆွေအနေနဲ့ပေါ့နော်ကျွန်တော်ရဲ့ဒီဗီဒီယိုကြည့်ရှုပြီးသွားလို့ရှိရင် marketing နဲ့ပတ်သက်တဲ့အချက်လက်တွေသိချင်သေးတယ်ပြီးတော့လို့ရှိရင်ပေါ့နော်နီးစနစ်ကောင်းမွန်တဲ့အလုပ်ကိုင်နေနီးစနစ်ကောင်းမွန်တဲ့ marketing အလုပ်ကိုလုပ်ကိုင်နေတဲ့ဆိုရင်လည်းပဲကျွန်တော်ကိုဆက်သွယ်လာလို့လည်းရပါတယ်လို့ကျွန်တော်အားလုံးကိုဒီဗီဒီယိုလေးနဲ့တင်ကောင်းပါပေးခြင်းပါတယ်နော်ကျွန်တော်ရဲ့ဒီ YouTube channel ကိုလည်းကြည့်ရှုနေတဲ့နော်မိတ်ဆွေအားဆိုရင် like subscribe နဲ့ပေါ်ဝင်ပြုတော့ကိုလည်းကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ပါနော်အောက်မှာ comment လေးတွေမှာလည်းซื้อนี่ตอลุยาบาเดลูกจนอารมณ์โกเพิกขอบาเดอารมณ์โกแลตายาตอนีลีตะนีဖြစ်ပါစီလို့လဲစုမကောင်းတောင်းပေးပါတယ်เนาะကျွန်တော်ကတော့ဒီနေ့ဒီဗီဒီယိုလောက်ရတဲ့ရွေချက်ကတော့ကျွန်တော်တို့ဒီ online marketing တွေလုပ်တဲ့သူတွေအများကြီးရှိတယ်เนาะကျွန်တော်စကားဆက်ပြီးတော့ပြောရမယ်ဆိုရင် online marketing လုပ်တွေလုပ်တဲ့သူတွေအများကြီးရှိတယ်သို့တော်လည်းပဲသိထားမယ့်အချက်လက်ကလူဘယ်နှမျိုးเนาะရှိလဲဆိုတာကိုလဲကျွန်တော်ကသိစေခြင်းနဲ့ရွေချက်လေးပါတာဖြစ်တဲ့ကြောင့်မလို့ကျွန်တော်ဒီဗီဒီယိုလေးကိုလုပ်ပြီးခြင်းပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကျွန်တော်က content creator တယောက်အနေနဲ့စီစဉ်ပြီးတော့တင်ဆက်တဲ့သဘောလေးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါเนาะအဲ့တော့ကျွန်တော်ရဲ့ဒီဗီဒီယိုကိုမိတ်ဆွေကြည့်ရှုပြီးသွားလို့ရှိရင်လည်းပေါ့เนาะပုံစံတရားအကျိုးရရှိခဲ့မယ်ဆိုရင်လည်းကျွန်တော်ဝမ်းသာပါတယ်နောက်ထပ်ဗီဒီယိုအစ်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 တွေတင်တိုင်းမှာမိတ်ဆွေသိဖို့အတွက်ဆိုရင်လည်းပေါ့เนาะကျွန်တော်ရဲ့ဒီ YouTube channel မှာပေါ့เนาะ like subscribe เนาะ notify bell ကိုလည်းနှိပ်ပြီးတော့เนาะပောင်ပြီးထားပါ notify bell ကိုနှိပ်ပြီးတော့လည်းမိတ်ဆွေအမြင်နဲ့စောင့်ကြည့်နေဖို့တော့ကိုလည်းကျွန်တော်အနေနဲ့ဖိတ်ခေါ်ချင်ပါတယ်။ Okay အဲ့တော့ဒီနေ့ဒီဗီဒီယိုကတော့ဒီနေ့ပဲနီကုတ်ချုပ်ပါတယ်။နောက်နေ့နောက်နေ့ဗီဒီယိုတွေမှာကျွန်တော်နဲ့အတူတူပြန်လည်ပြီးတော့တွေ့ဆုံကြမယ်နော်။အားလုံးပဲ Bye bye အားလုံးပဲမင်္ဂလာပါနော်။